ပရိသတ်ကြီးအားလုံးပဲမင်္ဂလာပါရှင်ဒီနေ့ညတင်ဆက်ပေးဖို့ရွေးချယ်ထားတဲ့သတင်းတွေကတော့ရန်ကုန်ကမင်းအောင်လှိုင်ရဲ့အိမ်ကိုမြေပြင်ကနေဝေရင်ကနေပါတိုက်ခိုက်ခဲ့ရာအဆောင်စစ်ခွေးအများပြားတေဆုံးပြီးအိမ်လဲမီးလောင်ပြာကျသွားတယ်ဆိုတဲ့သတင်းနဲ့အတူတခြားအရေးကြီးသတင်းများကိုတင်ဆက်ပေးပါမယ်ပထမဆုံးတင်ဆက်ပေးမှာကတော့ဒနုဖြူပန်းတနော်မြန်အောင်ညောင်လေးပင်အောင်လန်သားယာသူညတီနှင့်ကြောက်ပတောင်းတို့တွင်စစ်တပ်ကတပ်သားတစ်အဖြစ်ပေါ်ဒါဆွဲဖမ်းဆီးမှုများငွေကြေးချင်းကြောင့်တောင်းခံမှုများဖြစ်ပွားအေယာသူညတီတိုင်းဒနုဖြူမြို့နယ်ပန်းတနော်မြို့နယ်မြန်အောင်မြို့နယ်တို့တွင်စစ်တပ်နှင့်ကျေးရွာအုပ်ချုပ်ရေးအဖွဲ့များကလူငယ်များကိုတပ်သားတစ်များအဖြစ်ပေါ်ဒါဆွဲဖမ်းဆီးမှုများငွေကြေးအဓမ္မတောင်းခံမှုများဖြစ်ပွားနေကြောင်းဒေသပြည်သူများကရန်ကုန်ခေတ်တည်တင်းဌာနထံသို့ပြောဆိုကြဇွန်လ5ရက်နေ့အေယာသူညတီတိုင်းကျုံပျော်ခရိုင်ဒနုဖြူမြို့နယ်ကျုံတနီးကျေးရွာမှလူငယ်10ဦးကိုစစ်တပ်နှင့်ကျေးရွာအုပ်ချုပ်ရေးအဖွဲ့များပူးပေါင်းကာပေါ်ဒါဆွဲဖမ်းဆီးသွားကြောင်းဖမ်းဆီးသွားသည့်လူငယ်များကိုစစ်တပ်အတွင်းသို့ထည့်သွင်းမည်ဖြစ်ကြောင်းကျေးရွာအုပ်ချုပ်ရေးအဖွဲ့များကမိဘများကိုအကြောင်းကြားလာကြောင်းသိရှိရသည်ထို့အတူအေယာသူညတီတိုင်းပန်းတနော်မြို့နယ်စင်ကောင်းရွာကျေးရွာအုပ်ချုပ်ရေးမှူးအောင်သူညနင်းကကျေးရွာမှလူငယ်များကိုစစ်မှုထမ်းဥပဒေဖြင့်စစ်မှုထမ်းရန်လက်မှတ်ထိုးခိုင်းပြီးတဦးလျင်ငွေကျပ်5000တောင်းကြောင်းလူငယ်40လက်မှတ်ထိုးရကြောင်းလူငယ်များမရှိသောအိမ်များကိုလည်းတအိမ်လျင်ငွေကျပ်2000တောင်းယူကြောင်းသိရှိရရွာကလူတွေကလည်းကြောက်ကြတော့အားလုံးပဲအုပ်ချုပ်ရေးမှူးအောင်ဝင်တောင်းတလောက်ပေးကြတယ်အုတ်ချုပ်ရည်မှုကတော့ကလည်းတော်တော်လေးဆိုးတယ်အုတ်ချုပ်ရည်မှုနဲ့အတူဖိုးတွယ်ဆိုးတဲ့လူလဲပါတယ်ရွာကိုနှိမ့်ဆက်ငွေကြေးချင်းချောက်တောင်းနေတာဟုစင်ကောင်းကြီးရွာမှပြည်သူတဦးကပြောဆိုအေယာသူညဒီတိုင်းမြန်အောင်မြို့နယ်တပြေကုန်းရွာအုတ်ချုပ်ရည်မှုလဲဖြစ်ရဲတပ်ဖွဲ့ဝင်ဟောင်းလဲဖြစ်သူကျော်မင်းထက်ကပြည်သူစစ်တပ်ဖွဲ့များဖွဲ့စည်းပြီးအဓမ္မမြေသိမ်းခြင်းလူငယ်များကိုအတင်းကျပ်စစ်သားသစ်စုဆောင်ခြင်းနင်းနှင့်မတည့်သူများကိုစစ်တပ်ဆန့်ကျင်သည်နိုင်ငံရေးလုပ်သည်ဟုဆိုကာချင်းချောက်ငွေညစ်ချင်းများလက်နက်ကင်အဖွဲ့များဖြင့်လူမိုက်ကိုင်းတပ်ဖွဲ့ပြည်သူများကိုနှိမ့်ဆက်အနိုင်ကျင့်မှုများလှုပ်ဆောင်နေကြောင်းသိရှိရမန္တလေးတိုင်းကြောက်ပတောင်းမြို့နယ်အောင်မင်္ဂလာရပ်ကွက်တွင်နေ့စဉ်ညတိုင်းလူငယ်များကိုအဲစီရင်စစ်ချင်းမှတ်ပုံတင်စေ၍အကြောင်းမျိုးပြဖမ်းဆီးခြင်းများလုံဆောင်နေကြောင်းဖမ်းဆီးရရှိသောလူငယ်များကိုတပ်သားတစ်အဖြစ်စစ်တပ်ကခေါ်ဆောင်သွားကြောင်းသိရှိရပဲခူးတိုင်းတာယာသူညတီမျိုးနယ်ကွက်တရက်ကွက်တွင်လည်းရက်ကွက်အုပ်ချုပ်ရေးမှူးလှအေးကလူငယ်များကိုစစ်မှုထမ်းရန်နှင့်စစ်မှုမထမ်းလိုပါကငွေပေးရမည်ဟုဆိုကာအတင်းအားမငွေကြေးတောင်းခံမှုများလုံဆောင်နေကြောင်းသိရှိရပဲခူးတိုင်းညောင်လေးပင်မျိုးနယ်လှဲစိတ်ကျေးရွာအုပ်စုအောင်ကြီးကျေးရွာမှဒိုင်နယ်ဥက္ကဋ္ဌအောင်တန်းဝင်းကလူငယ်များကိုတပ်သားတစ်အဖြစ်စုဆောင်းနေပြီးလူငယ်မှန်သမျှစစ်မှုထမ်းရမည်ဖြစ်ကြောင်းစစ်မှုမထမ်းလျင်ထောင်ဒဏ်ကျခံရမည်ဖြစ်ကြောင်းချင်းချောက်အာရမခေါ်ဆောင်ဖမ်းဆီးမှုများလုပ်ဆောင်နေကြောင်းသိရှိရသည်အလားတူဇွန်လ3ရက်နေ့ည8:30မိနစ်အချိန်မကွေးတိုင်းစင်ပေါင်ဝဲမြို့နယ်တာယာကုန်းကျေးရွာတွင်အမဲတက်ယုံမှအလုတ်သမား9ဦးကိုလည်းစစ်တပ်နှင့်ကျေးရွာအုပ်ချုပ်ရေးအဖွဲ့များကပေါ်ဒါဆွဲဖမ်းဆီးသွားကြောင်းအောင်လံမြို့နယ်စခန်းကြီးကျေးရွာမှမိဘမဲ့လူငယ်စင်တီဟာကျော်ကိုတပ်သားတစ်အဖြစ်စစ်တပ်နှင့်ကျေးရွာအုပ်ချုပ်ရေးအဖွဲ့ကပေါ်ဒါဆွဲဖမ်းဆီးသွားကြောင်းသိရှိရသည့်ကြောက်စဲမြို့နယ်တွင်စစ်သားတစ်စုဆောင်ပေးနေသောလက်နက်ကင်ပြူစောထီးခေါင်းဆောင်တိန်းဆွေပစ်ခတ်ခံရပြီးမန္တလေးတိုင်းကြောက်စဲမြို့နယ်တွင်အကြမ်းဖက်စစ်တပ်အတွက်စစ်သားတစ်စုဆောင်ပေးနေသောလက်နက်ကင်ပြူစောထီးခေါင်းဆောင်တိန်းဆွေကိုပစ်ခတ်တိုက်ခိုက်ရာပွဲချင်းပြီးတေဆုံးခဲ့ကြောင်းကြောက်စဲမြို့နယ်တော်လန်ရေးတပ်မှတာဝန်ရှိသူတဦးကရန်ကုန်ခေတ်သစ်မီဒီယာသို့ပြောဆိုဇွန်လ6ရက်နေ့မွန်းလွဲ12:45မိနစ်ခန့်တွင်ကြောက်စဲမြို့နယ်တင်ပြိုကျေးရွာမှလက်နက်ကင်ပြူစောထီးခေါင်းဆောင်တိန်းဆွေဘူးလွယ်သည့်ဇနီးဖြစ်သူနှင့်ကြောက်စဲမြို့မှဆိုင်ကယ်ဖြင့်ပြန်လာစဉ်တော်လန်ရေးပူးပေါင်းတပ်ဖွဲ့များကပစ်ခတ်တိုက်ခိုက်ရာတိန်းဆွေမှနေရာ၌ပွဲချင်းပြီးတေဆုံးပြီးဇနီးဖြစ်သူထိခိုက်ဒဏ်ရာရရှိခဲ့ကြောင်းသိရသည်တေဆုံးသွားသောပြူစောထီးခေါင်းဆောင်တိန်းဆွေသည်တင်ပြိုကျေးရွာအုပ်ချုပ်ရေးမှအဟောင်းဖြစ်ပြီးပြစ်စစ်တနက်ကင်ဆောင်ထားသူဖြစ်ကြောင်းတိန်းဆွေသည်အကြမ်းဖက်စစ်တပ်အတွက်စစ်သားတစ်စုဆောင်ပေးခြင်းကျေးရွာအတွင်စစ်တပ်လာလျင်ရိခါပို့ဆောင်ပေးခြင်းနှင့်ပြည်သူများဒုက္ခရောက်စေရန်ရည်ရွယ်ချက်ဖြင့်အကြမ်းဖက်စစ်တပ်ကိုသတင်းပေးတိုင်ကြားမှုများပြုလုပ်နေသူဖြစ်ကြောင်းသိရှိအဆိုပါပြူစောထီးခေါင်းဆောင်တိန်းဆွေထံမှကိုမမကြီး9တောင်းလက်ကင်ဖုံ3လုံးငွေ1တောင်းနှင့်ဆိုင်ကယ်တစ်စီးတိန်းစီးရမိခဲ့ပြီးရင်းတိုက်ခိုက်မှုကိုကြောက်စဲမြို့နယ်တော်လန်ရေးတပ်ရာနှင့်အတူကြောက်စဲတပ်စင့်ကိုင်မြို့နယ်
ပကဟောက်တို့ကပူပေါင်းလှုပ်ဆောင်ခဲ့ကြောင်းသိပြည်သူတွေကိုဒုက္ခပေးနေတဲ့အကျန်းဖက်စစ်တပ်နဲ့ပတ်သက်နေတဲ့မြေသူမဆိုးဆက်လက်တိုက်ခိုက်သွားမယ်လို့သတိပေးပြောကြားခြင်းပါတယ်ဟုကျောက်ဆယ်မြို့နယ်တော်လန်ရေးတပ်မှတာဝန်ရှိသူတဦးကပြောဆိုသည်မောင်တော်ရှိစစ်ကောင်စီ၏အင်ဂျင်နှင့်ညင်လို့နေချာဆောင်တပ်ဖွဲ့ခွဲစခန်းနှစ်ခုကိုရာကတိမ်ပိုက်ရရှိပြီးဇန်နေချာဆောင်တပ်ဖွဲ့
ကျောင်းတက်စခန်းနှစ်ခုကိုရက်ခိုင်တက်တော်ပါကတိမ့်ပိုင်ရရှိသွားပြီဖြစ်ကြောင်းရဲတရင်ရင်းမြစ်များကပြောဆိုကြ။ရမန်နေ့ဆွန်လာ၆ရက်နေ့တွင်အမှတ်၆နေ၆ဆောင်တက်ဖွဲ့ခွဲနာခခ၆အင်းတင်ကိုလကောင်ယနေ့ဆွန်လာ၇ရက်နေ့အမှတ်၉နေ၆ဆောင်တက်ဖွဲ့ခွဲနာခခကိုမြင်လို့ ကိုလကောင်နာကတိမ့်ပိုင်ရရှိသွားကြောင်းအဆိုပါစခန်းနှစ်ခုလုံးနှင့်အဆက်အသွယ်ပြတ်တောက်သွားပြီးနောက်ဆုံးအချိန်လေးကိုမသိရှိရကြောင်းတိုက်ပွဲဖြစ်ပွားစဉ်နာခခ၆အင်းတင်မှအရာရှိများကစခန်းဆုတ်ခွာခွင့်တောင်းခံခဲ့ကြပြီးနောက်အဆက်အသွယ်လုံးသူညပြတ်တောက်သွားခြင်းဖြစ်ကြောင်းနာခခနှင့်လေးမိုင်းစခန်းနာခခလေးမောရသူညဒီစခန်းနာခခ၅မြို့သူကြီးစခန်းများမှ အားလေစခန်းမကြဆုံးရဲ့အတွက်စစ်ကောင်စီကကြီးရည်လေပူပေါင်းစစ်ကူပေးလျက်ရှိတော်လဲပတ်ပတ်လဲပိတ်ဆို့ခံထားရကြောင်းသိရှိ။ရန်ကုန်ခေတ်တို့စစ်တွေလာတော့အမှတ်၆နေ၆ဆောင်တပ်ဖွဲ့ခွဲနာခခ၆အင်းတင်မှရဲတပ်ဖွဲ့ဝင်တဦးဤဇနီးဖြစ်သူကဇွန်လ၅ရက်နေ့မှစတင်ပြီးအေးခင်မွန်းဖြစ်သူနှင့်အဆက်အသွယ်ပြတ်တောက်သွားကြောင်းဇွန်လ၆ရက်နေ့တနေ့လုံးဆက်သွယ်၍မရတော့ပဲဇွန်လ
ဒီနေ့ကျွေးပုံပြူစောတီရွာရှိစစ်တပ်တဆွဲထားသောနေရာများကိုဒရုန်းဖြင့်နေရက်ဆက်ပုံကျဲတိုက်ခိုက်ရုပ်စကိုင်းတိုင်းစကိုင်းမြို့နယ်ကျွေးပုံပြူစောတီရွာရှိအကျန်းဖက်စစ်တပ်တဆွဲထားသောနေရာများကိုဒရုန်းဖြင့်နေရက်ဆက်ပုံကျဲတိုက်ခိုက်ခဲ့ကြောင်းဖီနစ်စကိန်အဖွဲ့ထံမှသိဆွမ်းလာလေးရက်နေ့ငါးရက်နေ့လိုတွင်စကိုင်းမြို့နယ်ကျွေးပုံပြူစောတီရွာတွင် အခိုင်အမာတပ်ဆွဲထားသောအကျန်းဖက်စစ်ကောင်စီတပ်သားများနှင့်ပြူစောတီများနေထိုင်သောအဆောက်အဦးများကိုတော်လန်ရေးတပ်ဖွဲ့များကဒရုန်းဖြင့်ပုံကျဲတိုက်ခိုက်ခဲ့ပြီးအဆောက်အဦးများအမိုးပွင့်ထွက်ပျက်စီးကာစစ်ကောင်စီတပ်သားများထိခိုက်သေးဆုံးမှုရှိမရှိကိုစုံစမ်းနေစေဖြစ်ကြောင်းသိရ။ယင်းတိုက်ခိုက်မှုအတွင်အကျန်းဖက်စစ်ကောင်စီတပ်သားများနှင့်ပြူစောတီများကလက်နက်ကြီးလက်နက်